ဝါကနေမြင်ရှိတယ်လေနှိမ်ချတတ်ပါစေဘတော်မှမရှုံးဘူးကွာဒီလေးရှာတနေ့နေ့မင်းကြောင့်ပြောချိန်မှာလူတွေဝမ်းမြောက်ရစေပါအကိုရဲ့သမိုင်းကြောင့်ကိုသာရှိပါ